违反旧法干干离撇，很慢的这样的哦。你这样的这个，我好家的你们那家家的你，这样把一些别的木头，咱别用棉纱棉线，不着棉机，工那个爱用牛皮的，那么咱那都便宜，你呀撇撇。格罗拉加巴奥苏，南无达达达达瓦多达达多，萨玛南无达达，南无达达达达瓦多，萨玛南无达达。南无达达达达瓦多达达哈多萨玛南无达达，花的要拿住吧。接着的是那个玛哈班的家，某个西雅龙比亚吉念着个乌提玛扎的花匠，那家嘛是里多匠。是亚罗的亚吉耶达提供的目盖的穆拉那皮亚雷瓦桑伯格尼亚皮亚里亚约巴古泽比这亚伯萨莱恰亚昂穆拉那皮亚耶萨那古雷古拉拉雷瓦萨那巴这个面呢中华人生谁要不走万里放下中央谁要面对一切归路还没见法一切安静还有阿妈主张心阿龙呗老亲们的下车面带到一定要不变，谁想打的流产的，好家了干了，这样什么面不？还有的吧，什么多呗？再来哪有，马达南家吧的，都阿了，要不要帮，都到帮助，培养些过了面子，一路到家。都安龙的这个人们帮助了帮助的把他问一下就要没所以再把他问你把嘞看不到把他问所以干念干业就被不有记得干嘛这个大年的都不得把他都也且干奥特松穆拉丹年路马亚门喏干嘛这个大年的菩萨巴达都也是干奥特松八年八年穆拉丹年的八年的嘞他们都菩萨巴达都老年年的干年干也就被我们有机不来有机的来干有机家路呗高大路也高就被没没高大老爷没高就被没说的干的干也就被过游击家的说高木没高木说的没样吗高干的这个人家都越比了没高木过站在人家小虾你家大地不都也路家完了不也也路多家大家不要说的呀看阿贝德雷塔德雷亚尼巴班塞赞尼瓦雷耶巴塞塔巴雷亚塔巴南雷赞巴乌扎纳达达纳塔巴亚阿苏苏松马达穆格雷奥瓦扎达达阿贝德雷塔德雷亚尼古多高穆古娘娘比来塞赞巴马高穆胡塞尼亚古香夏比达达拉这个聚会现在我看到你要老公老家怎么老
没马的木头的树的，他呀，这树的也收满了，啊，树树也收满了，哎，还有干嘛？这个在年呢？刚打了刚就被门，刚打了么？刚就被门，所谓的干了。都搞起，要不就搞起了，俺们都比较简单个。刚打了刚就被门，哎，古多老人都听那地的嘛的，俺古多老人呢，阿伯来帮。地那古下了，要不就搞起了个，古多呢，阿古多下了，他的阿里要抓，没得乌拉地的来耶，对的。阿古多被阿些古多面子也很多东西啊。没什么班那个班里做，哎，给我啥做嘛？帮俺呢，对你也不好没？俺没那个干，我班里嘛好难没管，路没得干，没有啦，不要干啦。还有帮俺呢，对你也找那个，他啥要叫啦？你班要叫哪？这边道路，马云呢，精神都在都能接给他嘞，这边道路第八名不呀？大家留意到这个，你们要讲这样，何必宝贝啊？怎么晓得晓得啦？俺都晓得，感觉到面做表个把表个嘞。俺们那个你们要讲这样，怎样？没奈无嘞。俺们那个你们要讲这样，怎样？没奈。俺说俺们那个干为办密码好呀没？把为办密码好奈嘛的喽？还有没那个俺干领导也好没，干部领导也好嘛的喽。他这个面子不要个，你们要讲这些个再也没好办呢。干领导不是我们说，啊看你呢好呀，把你不懂了没有？这样哪里家的，帮俺呢对你呀是吧？干部还有事的啦，没事的弟弟有事的啦耶。好了，没事啊，弟弟，哎呦，觉得，提拉巴达巴拉玛达弟弟，提有多少嘛？不修来，修得来耶？再讲你，提拉巴达巴拉玛达弟弟，别看你啥子保养的来路没耶？这个人干的话呢，西瓜这样的，奥米亚的，小家家的，是吧？阿噜噜拉，叫出来耶。阿哥，要给他喝了，不要这样难的打工。看他不能爸爸累，妈妈，爷爷比看他不能爸都。我这下怎么办？路呀，别过爸累。好的，阿哥这样难的打，我这下怎么办？路呀，别过都。你过看他不能爸都。伢来看他，阿爸叫哪出来？阿路路伢来啦，叫的呀，叫哪？叫你呀，过去来就搞到那，不是那不就完了？咱们为啥不是呀？谁干的？谁干的？我这个搞到谁的呢？你讲嘛吧，谁干的？我这个搞到谁的呢？还别个为干嘛我打你？谁的呢？谁的呢？我还拿不要的，干嘛干我越我打你好打不起？谁的呢？我没说别个把的话嘞，干呢？这里那个面子别个扒了我嘞，咱这要不了不了，这个干老的没老了，老开了，面老不老也搞蛮几个了，没得阳光那了不就完嘞？干老那的成功个那个，这个干老那的成功个那个，为啥不这样？这个那不这样？为啥呢？为啥咱干那不能扒了？小了就了。哈喽喽呀啦，讲的呀讲啦，讲的呀我进来的，不从那不就完嘞？咱们为啥呢？真干啥的？讲的呀啦，讲的呀啦，咱们讲他妈讲八宝啦嘞，讲他妈宝啦，叫讲他妈讲八宝。咱们古呀你的，这呀我这呀那你的，西瓜一扔你家的，老给老个人那里当老个有感老下雨，表示要我抛干你家的。阿龙多在的话，阿南达多的，亚的呢？看他们的呢？阿罗罗亚的啦，叫出来。卢看他亚的嘞，叫阿叫。那看他亚的嘞，阿贝尼巴看他亚的嘞。这些钱他最就你亚的嘞，有手有脚就你亚的嘞。哎呀呀，阿叫阿叫干嘛？目的嘞，不然没得家务啦。
ဒါနဲ့လောကစူပါရေးဖြစ်နေကြတဲ့အတဲအကျဆိုတာလည်းဘာလို့အကျောင်းအကျိုးပြောပါလေဘာလို့ဒါနဲ့စူပါရေးတက်ရခြင်းရဲ့အကျောင်းတရားကိုမြတ်စွာဘုရားကသေဆုံးပံစူပါရေးတက်ခြင်းရဲ့ကံဉာဏ်ဝရိယကိုအားကိုးပါဘာကိုရမလဲဒါကြောင့်နေတိုင်းနေတိုင်းဈေးသွားဈေးပြန်ခါဘွဲ့ပြန်ကြောက်ရောင်းကြောက်ဝဲကြောက်တူးကြောက်တူးလုံနေကြတာလေတခြားလားကန့်လားရေဒီကုန်တလောက်လောက်ရင်ဒီလောက်ကြမယ်ဒီကြောက်ဒီလောက်ဝဲငါတက်ဘလောက်ကြက်နိုင်လဲဆိုတာဈေးအတွက်ဖြတ်နေရတာဘာတော့ညံဘာပါလဲဟာမိုးရမယ်ဆောင်နေမှုမယ်ဆောင်လှုပ်ရှားရုန်းကန်နေရတာကဝရိယလှုပ်ရှားရုန်းကန်နေရတာကဒါကြောင့်ပစ္စုပန်စီပါရေးတက်ရတာဒီအကြောင်းတရားဘယ်နှပါတော့ကောင်းမှပြောပါလေတော့ကံဉာဏ်ဝရိယမှတ်ပါနော်တခါပြန်ပြီးတော့ပြန်ကြည့်သံသရာစိဝါယိတက်ချိန်နဲ့မြတ်စွာဘုရားကဒါနသီလဘာဝနာကိုအားကိုးပါသံသရာစိဝါယိတက်ချိန်ဘာကိုအားကိုးရမလဲဒါနသီလဘာဝနာပြန်ပြောပါဘာအားကိုးရမလဲဒါနဲ့သီလဘာဝနာဒါနဲ့ตุกฏิมาตะเสนิพพานကိုကျေသုပြုနိုင်တဲ့အကြောင်းတရားသုံးပါသည်ဒါနသီလဘာဝနာသေဆုံးပံစီဝါရေတက်နိုင်တဲ့လောကီသစ္စာဥစ္စာအာယုံနဲ့ပြည့်စုံနိုင်တဲ့အကြောင်းတရားသုံးပါသည်ကံဉာဏ်ဝရိယကံဆိုတဲ့နေရာမှာသေဆုံးပံကံကာယကံဝစီကံမနောကံလည်းမပါဘူးလားဒါကအတိတ်ကပြုခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံလည်းမပါဘူးလားသမန်ဒီဘဝမှာပြုလုပ်နေတဲ့ကုသိုလ်ကံအကုသိုလ်ကံတွေလည်းမပါဘူးလားပါကြလားရဲ့ဒါကောင်းပြီဒါပြုလို့ရှိရင်သစ္ဆုတ်ကံစီဝါရေးတက်ချင်ရင်ကုသိုလ်ကံလည်းမပါရဘူးလားဒါကသစ္ဆုတ်ကံရဲ့ကာယကံဝစီကံမနောကံလည်းမပါရဘူးလားအဲ့ဒါကြောင့်မလို့ဘုန်းကြီးတို့ခေါတကနိစ္စဝဓမ္မပဒပါဠိတော်အဲဒီမှာသုပ္ပသုတ်တံကိုသွားပြီးတော့ရှင်းလိုက်ဒေါရိယယံသာသုပ္ပသူပဲခွေးပြင်းမှန်တီးတဲ့နေ့ကစပြီးတော့မှယရနာမြတ်သုံးပါးအပေါ်မှာချီးမျိုးယုံသိလေးစားကမ်းရှိုင်းပြီးတော့တရားကြတာဘုရားရှင်ကိုရောမြတ်ချစ်သူကိုရောက်ဘုရားရှင်ကိုရောလည်းဒီရောက်ပြီးတော့သူပါမေးတယ်လို့မေးတော့အရှင်မယားလောကမှာရှိတဲ့တတ္တဝါတချို့အသက်ရှည်ကြတယ်ဘုရားတချို့အသက်တိုကြတယ်ဘုရားတချို့ချမ်းသာကြတယ်ဘုရားတချို့ဆင်းရဲကြတယ်ဘုရားတချို့အမျိုးအွယ်ကောင်းကြတယ်ဗျာတချို့အမျိုးအွယ်ညံ့ကြတယ်ဗျာအဲ့ဒါပါကြောင့်ပါလဲဗျာလို့သူပတ်ကလည်းဘုရားရှင်ကိုရောမြတ်ကြီးရှောက်တော်မြတ်စွာဘုရားကဒီမဲ့ရှင်သာသူပတ်ရေဒုမြအတ္တတ္တိတွဲ့အတ္တကုမာတုမတ္တဆောင်ရှာထောတော်မြတ်ရှင်လျာအတ္တကိုဒုမြအတ္တတ္တတဲ့အာဟုတို့များနေတဲ့ပုဂ္ဂိုလ်ရှင်လေယဘဝတိုင်းဘဝတိုင်းမှာတက်တန်းပါဖြစ်မလဲတို့မယ်တဲ့။ဘာဖြစ်လို့ဆင်းရဲရတာလဲလို့မေးတဲ့အခါကျတော့မလူမတ္တမပိကံ၆ခန်းဥစ္စာသုံးစွန်ကျဲလေကောင်ပြပါကောင်ကုံလုံးကျဲဝလုံးချက်သားရေးတဲ့မလူမတ္တမပိမကံမဲ့နဲ့ဂါစီနဲ့ဘဝကြီးနဲ့နေသွားတဲ့ပုဂ္ဂိုလ်တို့သည်ရှင်လျာဘဝတိုင်းဘဝတိုင်းမှာအလုံးမတန်ပစ္စည်းဥစ္စာ၆ခန်းပြည့်တော့ဆင်းရဲရမယ်အလူအတန်နဲ့တဲ့ပုဂ္ဂိုလ်ရာရှင်လျာဘဝတိုင်းဘဝတိုင်းမှာဖြစ်ရမလို့မွဲရမယ်ဖြစ်ရမလို့ဟဲ့ဒါကြောင့်ရှင်သူတော်ကောင်းများကဆိုတာပေါ့မရှိလို့မလူမလူလို့ပါတယ်တော့မရှိဆိုတဲ့ဒီတခါရေရတဲ့မှာပြောနေကြတာမရှိလားရှိသလားဟဲ့ဒါဖြင့်စီဝါရေးရှာတိုင်းဖြစ်ရတယ်ဆိုတာအတိတ်ကဒါနမျိုးစိတ်ချက်ချခဲ့လို့လို့မှတ်ရမယ်နော်။ကျမ်းမာရေးကောင်းပြီးတော့လှုပ်ရှင်တဲ့လောကဒရာအလုပ်ကိုလုပ်နိုင်တယ်ဆိုတာအေးအတိတ်ကယောဂီတို့ကတော့သီလကောင်းခဲ့လို့လို့မှတ်ရမယ်။ဘာကောင်းခဲ့လို့လဲ။ဒါကြောင့်ပစ္စုပန်စီဝါရေးဖြစ်နေတဲ့နေရာမှာအတိတ်ကယောဂီတို့ကတော့လုပ်ခဲ့တယ်ဒါနသီလသမထဆိုတဲ့ကုသိုလ်ကောင်းမှုတွေလည်းမပါဘူးလားပါကြလားဟဲ့။အဲ့တော့ကုသိုလ်ကောင်းမှုမှန်တရားတို့ဒီကံလှုပ်လားညာလှုပ်လားရေကံလုံးညာလှုပ်လားကံလှုပ်လားရေဒါကြောင့်မလို့သစ္ဆုတ်ပံစီဝါရေးတက်ရတဲ့အကြောင်းတရားဘယ်နှပါးလဲသုံးပါးဘာတကပြောကံညာဝရိယဘောပေါ့ပြီနော်ဒါပြန်နေ့တိုင်းသွားလာလှုပ်ရှားနေရတဲ့ကံနေ့တိုင်းဈေးပြနေရတဲ့ညာနေ့
နေ့တိုင်းလုံလဝရိယနဲ့မုံရမဆောင်နေမှုမရှိအောင်ရုံးကန်ခဲ့ရတဲ့ဝရိယတွေဒီအကြောင်းတရားသုံးပါးဒီသစ္စုတ်ပံစီဝါရီသက်ရခြင်းရဲ့အကြောင်းတရားသုံးပါးအာသဝကြရလားဒီထဲကနေပြီးတော့ရှောင်ရာရှိတာကိုရှောင်တောင်ရာရှိတာကိုတောင်သွားမယ်ဆိုရင်ဒီပုဂ္ဂိုလ်ရဲ့ဘဝတက်တက်တဟာမွဲစရာအကြောင်းရှိပါဦးမလားဟေ့ဒါဘုရားရဲ့အစုံမိတ်တော်ကိုကိုယ်တိုင်လှုပ်ရှားနေတာနဲ့တတိယကိုအကြောင်းတရားပဲနှပါတော့ဘောင်းမှာဘာလို့ပြောကံဉာဏ်ဝရိယအဲ့ဒီကံဉာဏ်ဝရိယဆိုတဲ့ပစ္စုပန်စီဝါရီသိရမယ်အကြောင်းတရားသုံးပါကိုယ်တိုင်လှုပ်ရှားနေပါရကနဲ့အဲ့ဒါတွေကိုပယ်ပြီးတော့မှငါတို့စီဝါရီဖြစ်နေတာဒီဘိုးတော်ကြောင့်ဝါတော်ကြောင့်ဓာတ်ကြောင့်နတ်ကြောင့်လို့သွားယူလိုက်ရင်ကိုယ့်ရဲ့အကြောင်းတရားသုံးပါးကိုပယ်လိုက်တဲ့အတွက်အဟိတုကဒိဋ္ဌိတဲ့ဘာဒိဋ္ဌိလဲဟဲ့အကြောင်းမှန်တရားသုံးပါးကိုပယ်ပြီးတကလအယူမားဆိုတဲ့ဓာတ်တွေနတ်တွေကြက်တွေကိုသွားပြီးတော့ကိုယ်ပယ်မိလိုက်တော့38မဲ့နတ်တွေကိုကိုယ်ပယ်လိုက်လို့ရှိရင်ဓာတ်တွေကိုကိုယ်ပယ်လို့ဓာတ်တွေနတ်ကနာပေးလို့ဓာတ်တွေကိုအုံးသီးမပြောသီးနဲ့ပူဇော်ပတ်တာလို့ငါတို့စီဝါရီတက်တယ်လို့ယူရင်တိလဗတပရမတ္တဒိဋ္ဌိဘာဒိဋ္ဌိလဲဟေတိလဗတပရမတ္တဒိဋ္ဌိပြန်ပြောဘာဒိဋ္ဌိတော့ဒါနဲ့တပါးသူကိုအားကိုးတယ်ဆိုတာကိုယ့်ရဲ့အကြောင်းတရားသုံးပါးကိုပိုင်ပိုင်နိုင်နိုင်လက်ခံယုံကြည်လို့လားမယုံကြည်လို့လားဟေဒါကြောင့်ယနေ့စီဝါရေးဖြစ်နေရတာအကြောင်းတရားဘယ်နှပါတော့သုံးပါအဲ့ဒီအကြောင်းတရားတွေမှာဘုရားပါဒလားဟိတရားပါဒလားသံဃာပါဒလားဟိမပါပါဘူးဗျာမပါပါဘူးဘုရားရှိခိုးတော်မြတ်လောကအလက်ဝဏ္ဏယောဂီတို့ဘုန်းကြီးတို့စီဝါရေးဖြစ်ဖို့လားဩနာတေကလွတ်ဖို့လားဟိဘုရားရှိခိုးတော်မြတ်ဟောကြားအပ်တော်တရားတို့သည်ယောဂီတို့ဘုန်းကြီးတို့စည်းပွားအတွက်ဟောထားတာလားဩနာတိကလွတ်ဖို့လားဟဲ့အေးသူဘုရားရှင်ကိုရောင်မြတ်စည်းပွားရင်လမ်းကြောင်းကလည်းမယုတ်မလျောက်အောင်စောင့်ရှောက်ထိန်းသိမ်းရမယ်နိစ္စတွေကိုတော့38ပြာမင်္ဂလာမှာဟောထားတာတော့မရှိလားရှိသလားဘုရားရှင်ကိုရောင်မြတ်ကြီးလောကအလယ်ဟောကြားတော်မူခဲ့တဲ့တရားတော်အစီအနှစ်ရဲ့အဓိကရည်ရွယ်ချက်ပြီးဘယ်ကလွတ်ဖို့ပါလဲဩနာတိကလွတ်ဖို့ဘယ်ကလွတ်ဖို့ပါလဲအဲ့တော့ဩနာတိလို့ရလွတ်ရငြိမ်းရသိညာတိနိဗ္ဗာန်မှတ်ပါဩနာတိလို့ရလွတ်ရငြိမ်းရသိညာတိဘာပါလဲဒါပေမဲ့ဘုရားဟောတဲ့တရားတွေဘယ်ရောက်ကြောင်းတရားတွေလဲသံဃာတော်များလောကအလယ်ပွင့်လာပေါ်လာရတဲ့ဆိုတာဒီနိဗ္ဗာန်ရောက်ကြောင်းတရားတွေကိုစောင့်ရှောက်ထိမ့်သိမ်းဖို့အတွက်သင်္ခါလောကအလယ်ပေါ်ရတယ်လို့မှတ်ရမယ်နော်။ဒါဖြင့်လောကအလယ်စီးပွားရေးဖြစ်နေကြတာဖရာတရားသင်္ခါယရဏမြတ်သုံးပါးနဲ့ဆိုင်နလားရေမဆိုင်ပါဘူး။ဘယ်ဖရာကမှလည်းပဲအုတ်ဖွားကလေးနဲ့လုံမပြီးဘူး။ဟုတ်ရလား။သင်္ခါဆိုတာကလည်းသူ့နဲ့သူမှအလှခံစားတတ်တဲ့သူများလူမှစားရတဲ့ဘဝ။အဲအဲ့ဒါကိုရောက်ကြလို့ရေ၆လုံးမြောက်လုံးတွေနဲ့ဒီကာလလေးရွတ်လိုက်ပါလား။ဒီပရိတ်ကျိုးလေးစောင့်ထားပါလားဒါပြခင်ဗျားတို့အန္တရာယ်လဲကျင်းမယ်ဟမ်လက်လာပါလားပေါ်မယ်ဆိုတာမဟာယာနစံစံနေလဲထေရဝါဒလမ်းကြောင်းမှာဒါတွေမရှိဘောကြလားထေရဝါဒဗုဒ္ဓဘာသာစစ်စစ်ရဲ့လမ်းကြောင်းမှာဘေရင်ရရဓာတ်ရိုက်တတ်တဲ့အင်းအံ့လက်ပွဲခက်နဲ့လင်းနဲ့ဟမ်စေကုဘေရင်တွက်ဒါတွေလုံးဝမရှိပါဘောကြလားထေရဝါဒလမ်းကြောင်းတက်တဲ့သည်ကရဝါရကိုမှန်ကန်သောစီဝါရီလမ်းကြောင်းကနေပြီးတော့ကញ្ញဝရိယအကြောင်းကိုဖော်ပြတယ်။ဟုတ်ပြီနော်။ဒီတဲ့ကတော့နိဗ္ဗာန်ရောက်သောတရားကိုတဲ့တယ်ပြောပြ။လူတွေအယူမှားရင်မှန်ကန်အောင်ညွှန်ပြပေးတယ်။ဘောကြရလား။နောက်ပြီးတော့ပုဂ္ဂိုလ်တဦးတယောက်ကပုဂ္ဂိုလ်တဦးတယောက်ကိုစီဝါရီဖြစ်အောင်အုံဖွားကလေးနဲ့လုပ်ပေးနိုင်တယ်လို့လည်းထုံးစံမရှိပါဘူး။တာရကပြရရရင်ဒုဗျာရှင်ကိုတော်မြတ်ဝေသာလိကြီးကိုရောက်သွားတဲ့အချိန်ဝေသာလီမှာငတ်မော်ခေါမပိစီဆိုင်လို့အဲ့တော့ယဟန်သံဃာဆိုတာကလည်းဒကာဒကမကိုသိပြီးတော့နေရတော့အဲ့ဒီအချိန်မှာငတ်မော်ခေါမပိစီဆိုင်တော့ဒကာဒကမတွေမှလည်းစံကြတယ်ထမင်းကြတယ်စားရတော့ဖယားမို့ဆိုတဲ့သံဃာတွေဆွမ်းခံချွတ်လာရင်လည်းပဲစံကြထမင်းကြတယ်ပဲလောင်ရတာပေါ့ဗျာ
အဲ့တော့ကြောင်းရောက်တဲ့အခါကျတော့တန်ဃာတော်တွေကစုံထဲမှာထည့်ပြီးတော့ထူထောင်းနေကြ။ဒါကိုဘုရားရှင်ကိုရမင်းကြီးကသိ။အဲ့ဒီအချိန်မှာဝိသားလိကြီးကိုဘုရားရှင်ကိုရမင်းဆုံးမကြွတဲ့အချိန်မှာအရှင်သာရိပုတ္တရာလည်းပါပါတယ်။အရှင်အာနန္ဒာလည်းပါတဲ့အပြင်တကောရာအိန္ဒိယဘွေရတဲ့အရှင်မဟာမောကလလည်းပါပါတယ်။သလဗိညာအဘိညာ၆ပါးရနေတဲ့ပုဂ္ဂိုလ်တွေလည်းပါတယ်။ပရိသမ္ပိဒါပတ္တယဟန္တာကြီးလည်းပါတယ်။တကောရှိတယ်အများကြီးပါတယ်။အဲဒီမှာတခါတည်းဆုံးမကြလို့စံညာနေရလာတော့ဖရာအစာမရှိမှဆိုးလို့တဲ့။ကံကတိကထောင်းထုတ်ပြီးတော့ဖရာကသိ။သိပေမဲ့လည်းအရှင်အာနန္ဒာကိုခေါ်မိတယ်ချက်မ။တိုက်ထဲမှာဒိဋ္ဌိနဲ့နဲ့ထူထောင်းနေတာဘာလို့လုပ်ပြီလားတော့။မှန်ပါဗျာ။ဆုံးကလို့ကျွမ်းလာတဲ့ရလာတဲ့စံတွေကကျန်လွတ်လို့အရှင်မရဖုံးပေးတဲ့နေရာမှာအစာမရှိမှဆိုးလို့ထူထောင်းနေကြတာပါဗျာလို့ဆိုတော့ရှင်သာရေတိုက်ထဲမှာဆူတယ်ကွယ်မလုံးစင်နဲ့မလုံးစင်နဲ့ဒါလဲငါဖရားနဲ့တကွာတန်ဃာတော်တွေဝိပါကဝေကျွေးတင်တာတဲ့။ဘာကျွေးတင်တာလဲဟဲ့။သတ္တဝါတယောက်ရဲ့ကာချမကိုသတ္တဝါတယောက်ကပြုပြစ်ပေးလို့မရဘူးတဲ့။အကြောင်းဖြစ်ရင်အကျိုးဖြစ်မှာပဲတဲ့။အကြောင်းကျိုးဉာဏ်မှအတိုင်းဖြစ်ပေါ်နေတာမို့ငါဖရားလည်းဝိပါကဝေကျွေးတင်ရမယ်အကြောင်းတရားရှိလို့ဝိပါကဝေကျွေးတင်တာဒီနေရာဘုန်းကြီးဆွလို့ခြင်းနဲ့အတိတ်ကအဲ့ဒီဝေဒနာလေးကိုသင်္သာနာမကြွရဲဆိုဆောတကပြောခဲ့တယ်။တကောရာဒီလိုပဲရတယ်အရှင်မမောက္ခလာလည်းမပါဘူးလား။အရှင်အဘိညာဉ်၆ပါးသတ်လာအဘိညာဉ်ပရိသတ်မီလာပတ္တယဟန္တာလည်းမပါဘူးလားပါကလားဟဲ့။တကယ်ဆိုကျမ်းနေတဲ့ဆံကိုလူးသိတည်းလို့အရှင်မမောက္ခလာလုံးတို့ရရဲ့လားဟဲ့။မရဘူး။တကောတော်အနန္တကံတော်အနန္တညံတော်အနန္တသัจ java လကဘာမျိုးဖြန့်ပြန့်ကျွမ်းများတကောတော်အနန္တနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားကတော့ဩဝေတ္တရိယတရားဓမ္မတွေငါ့မခေါမပေးကျုံးနေတယ်။ကဲလေငါ့မခေါမပေးကလည်းလွတ်မြောက်အောင်ကဲလွတ်မြောက်စေတည်းလို့များတကောတော်နဲ့လုတ်ကလားဟဲ့။ဘယ်လိုကုသတ္တဝါတွေကမှမဟာကရုဏာမဟာမေတ္တာမရှိလို့မဟုတ်ဘူး။ဝိပါကဝေဆွေသိလာရင်ဖရာဓမ္မကြောက်မောင်းစင်ဒုက္ခနဲ့အတိတ်တွေမရှိလားရှိကြလားဟဲ့။စိတ်သမာနာတွေရအဆုတ်ဆွဲကိုလည်းခံရတယ်။သောကဗုဒ္ဓတို့ကအယက်သမားတွေအယက်တိုက်ပြီးတော့ဘုရားသောကကြတဲ့အချိန်နောက်ကလိုက်စဲခဲတဲ့လက်ပြတာကလည်းဘုရားရှိခိုးတော့မခံရဘူးလားခံရသလားယေဘာဝွှေသိလာရင်လဲဝိပါကဝွှေသိလာရင်အတိတ်ကလုတ်ခဲ့တဲ့ကိလေသာနဲ့ကမ္မဝိရသတိကြောင့်ဝိပါကဝွှေသိရင်ဘုရားတော်ရှောင်လို့ရရသလားယေအတိတ်ကချမ်းသာဖို့အကြောင်းတရားတွေလုတ်ခဲ့ရင်ပစ္စုပ္ပန်မှာချမ်းသာမှာပိဿုပံကံကြံဝရိယတွေတော့ရှိပါရဲ့ဒါပေမဲ့အတိတ်ကဒါနမျိုးစိတ်စက်ချမှုအာနဲ့ရင်ဒီဘဝစက်တလောက်ကုသိုလ်ကောင်းမှုစက်တလောက်ဒီဘဝဆရာပါဒီဘဝဆရာအဖြစ်နေတယ်လို့မှတ်ရမယ်နော်ဒါကအတိတ်ကဒါနလုတ်ခဲ့တော့မှဘာဖြစ်လာကြတဲ့ကံလဲဆိုတော့သစ္စာကမသိရမ်းလို့မှန်းလို့အကန့်လို့နေတဲ့အတ္တမစ္စပရိစ္ဆအနုပဟိစ္စဒါနံဒိဋ္ဌိတဲ့ဒီပါဠိကလေးဗမာပါတယ်ဆိုရင်ဧကုတ္တရနိကေပေသကနိကပါဠိတော်တပ်ပုရိသဒါနသုံးဒါန၅ဖြာတယ်မှာပါတယ်အဲ့ဒီဒါန၅ဖြာနမ၅အချက်တယ်မှာပါပါတယ်အဒါနေသပရိသာဥပါရိသဒါနတေတိကုသိုလ်ကောင်းမှုလုပ်တဲ့နေရာမှာငါလို့လို့တုန်နိုင်သေးရဲ့လားဟဲ့ဆိုတဲ့မာနမာနနော်စီးပွားရေးပြည့်ရခြင်းအကြောင်းတရားတိကငါလို့လို့တုန်နိုင်သေးရဲ့လားဟဲ့ဆိုတဲ့မာနပြီးတော့သူတစ်ပါးကိုဒီကောင်မနေဒီကောင်နေလားဘယ်လှူနိုင်မှလဲသူများကိုတော့ဣတာမစ္စရိယကိုကိုကိုတော့မာနသူများကိုတော့ဣတာမစ္စရိယနဲ့လှူဒန်းခဲ့တဲ့အတွေ့လှူတော့လှူပါလေသူတော့ပြောနော်ဣတာမစ္စရိယတဏမာနဒိဋ္ဌိတွေနဲ့လှူဒန်းခဲ့တဲ့အတွေ့အကျိုးပေးတဲ့အခါကျတော့ဒါနလုံးလုံးတော့စီးပွားရေးဖြစ်ထွန်းပါတယ်တိုက်ဒေတာရီရွှေရီငွေရီဖြစ်ထွန်းပါလေဒါပေမဲ့အဲ့လိုမိကတွဲတာကကိုကိုကိုမာတနာမနာဒိဋ္ဌိနဲ့ဖြစ်ခဲ့သူများကိုအစ္စာမစ္စရိယနဲ့ဖြစ်ခဲ့ပြီးလူခဲ့တဲ့အတွက်ဖြစ်လာတဲ့ဖြစ်စီမှန်တများမီးလောင်လို့ကုန်ရတာနဲ့ရေတိုက်စားလို့ကုန်ရတာနဲ့အခိုးခံရလို့ကုန်ရတာနဲ့ဟုတ်လားမင်းကနှက်ဆက်လို့ကုန်ရတာနဲ့မချစ်မနစ်တဲ့သားစုသမီးစုအမွေကစုဖြစ်တဲ့သားသမီးတွေထဲမှာဖေးကြောက်ရာမဘိအရက်သ
ตาเสียเนี่ยตอกซ้ามุ่ยเปียวปาต้องชุบเนี่ยตาโซตะมีโซนี่เนี่ยตุ้ยย่าน่ะเนี่ยยันตะยงงาบ่ายอาเสียซี้ก็อะเมียวๆขันย่าเด้เนี่ยเนี่ยตบใจล่ะอะหลูแกตรงงาปกปู่บาเนี่ยที่ไก่เลยตนามานะเตติตุ๊ญ้าก็บาเนี่ยที่ไก่ที่ไก่เลยเอตามัจฉริยะติจอกเสียก้องน่ะ ဒါတွေဘာကြောင့်ဖြစ်ရတယ်လို့မေးတော့လူတဲ့အချိန်မှာခန္ဓာပေါ်ဘာမရောက်လို့လဲဒါကြောင့်လူသေးချိန်ကကိုယ်ခန္ဓာညာဝဆုစိတ်ဆွဲညာမကွက်လင်တဏဝင်ရလင်ဒုက္ခပဲအလူမတက်မမြင်မြတ်ရှုပ်ဖတ်တည်ပြီးပွဲတဲ့ဗျာအဲ့လိုပဲကြားရတာဒါကြောင့်မလို့ရောကလို့ကောင်းဆုံးနဲ့တန်တပါဝတွေးချုပ်နေကြလူတိုင်းပဲလူတိုင်းလူတိုင်းတွေးပါမှာတွေးနေရလား ဒါကြောင့်ဘဝသန္တရာတစ္ဆာလုံးကသစ္စာတိတိနေခဲ့တာလားမတိပဲနဲ့လွတ်ရလွတ်ခဲ့တာလားဟဲ့လွတ်ရလွတ်ခဲ့တာကသင်္ခါရအချိုးတရားလားအကြောင်းတရားလားအဲ့တော့အကြောင်းတရားကြောင့်ဘာပေါ်တာလဲအချိုးတရားပေါ်တာဖရာတော်မှာဝေတားလို့ရရလားတကောအရာမှာဣတိတေကိုရတာအရှင်မောက္ကလန်လည်းစံညာနေကိုလူးတင်တည်းဝေလို့ရရလားဟဲ့အဲ့ဒီဖရာတော်မရတဲ့ဟာကိုအခုခေတ်က ဘယ်ဘုန်းကြီးကလည်းပယိရှိဂျိုလီပေးရင်ဘာဖြစ်တော့မှာလို့လို့ဟင်ဘယ်ဘုက္ခုကလည်းအုတ်ဖွက်ကာတာကလေးနဲ့အုံအောင်ခံပြီးရုတ်ရင်ဘာဖြစ်တော့မှာလို့လို့စဉ်းစားအုံအောင်ခံပြီးတော့ဒီကာတာရုတ်လို့စီဝါရေးဖြစ်တဲ့ဆိုရင်အုံအောင်မခံကာတာမရုတ်ပဲနဲ့ကြီးပွားနေတဲ့ခရစ်ယာန်အစ္စလာမ်တွေဘယ်လိုလုပ်ကြလဲဟင်တို့ဘုရားကိုကိုးကွယ်လို့သင်္ကန်ဘုရားမြေကန်ဘုရားလာဘမုနိဘုရားကိုက
စဉ်းစားပါဝိပါမသုံးတတ်ပါကိုယ်ပိုင်ဉာဏ်ရှိဖို့မလိုလားလိုသလားဟဲ့ယုံကြည်ချက်တစ်ခုလည်းမရဘူးမိမိယုံတဲ့ယုံကြည်ချက်ဒီအမှန်တရားနဲ့နှိစ္စဖို့လည်းမလိုလားလိုသလားဟဲ့ဒါကြောင့်မြတ်စွာဘုရားကတတဒုတိယပုရိသတ္တဟောတိတဲ့တရားဒီပညာနဲ့ပေါင်းစပ်မှာတဲ့တရားနဲ့ဗာနဲ့ပေါင်းရမလဲပညာနဲ့ပေါင်းရပညာမပါတဲ့တရားဒီမျက်ကိုင်းယုံကြည်ဖြစ်တတ်တယ်တဲ့ဘာယုံကြည်ကြလဲဟဲ့အဲ့ဒါပြတဲ့ကကြတော့ဟောကာရာဒီကာတာဟောဘာဖို့မုံဆောင်တာဒီဘာဖို့မုံဆောင်တာဟောဘုရားကိုအိတ်တဲ့တဲ့ဒီဘုရားကိုအိတ်တဲ့တဲ့ပြတဲ့ကကြတော့သူတို့အိတ်တဲ့မှာကလည်းသုံးနေတာပဲဟိုးအမျိုးသမီးတွေရဲ့အိမ်ညာကြီးလိုက်မယ်ဆိုရောင်လို့များကပိုက်မနိုင်လိုက်နဲ့ထွက်လာတာကတော့မိတ်ကဘူးပဲဟမ်ဘီးတွေထွက်လာမယ်မိတ်ကဘူးတွေထွက်လာမယ်နှုတ်ကားတွေထွက်လာမယ်ခါကျဲတွေထွက်လာမယ်တိုးပတ်တွေထွက်လာမယ်ဟမ်အမျိုးသမီးတွေရဲ့အလှပြစရာတိတိကျကျဖရာရရှင်ပြတော့တယ်အဲ့လို gain မလုံတဲ့နာတွေလှုပ်ရှားကြတယ်တချို့ကြတယ်လားပရိတ်ကျိုးတယ်လားလှုပ်ရှားလိုက်တာကားတယ်ပဲပရိတ်ကျိုးပြီးတဲ့အခါကျတချို့ကလည်းထွန်လာလိုက်တာတတ်ထွန်လာလိုက်တာပရိမာဖရာရပုံလေးတွေထူပြီးတော့မှပုံလေးတွေဆွဲတော့မှပရိတွေပြစ်ပြီးကန်းနေကြတယ်မရှိလားရှိလားဟင်ပရိတ်ကျိုးကိုခြေတလုံးနဲ့အတင်းချိတ်ငါရှာနေပုတ်လိုက်ချိတ်လိုက်ရှာနေချိတ်လိုက်ပုတ်လိုက်ချိတ်လိုက်အဲ့ဒါတွေနဲ့ရှာပြီးတော့ဝါရဖြတ်ပြီးတော့မှအကုန်ရှောက်ပြီးပြီးတဲ့အခါကျတော့အဲ့ဒီခရားပုံပါတဲ့ပရိလိုဟာမျိုးတွေစတိုင်တစ်ခုအနေနဲ့ကလေးတွေလူငယ်တွေရဲ့တချို့ဘာသာရေး policy ဘာသာရေးစာဖာဘာသာတာလောဘုရားဘာသာရေးလက်ထမအရှက်မရှိတဲ့ဗုဒ္ဓဘာသာတွေရဲ့လက်ထမဖရာရဲ့ပုံထူတဲ့ပရိလေးတွေချစ်ချစ်ကြတာပရိတ်ကျိုးတွေချီးကြတာမရှိလားရှိသလားရဲ့ပြီးတော့သူတို့လက်ကဟိုနှိုက်ပြီးနှိုက်တယ်အိမ်နာတဲ့ဝင်တော်လည်းပဲဒီပရိပါတဲ့လက်ချက်ပါသွားရောဟမ်ဟုတ်ကောင်းရဲ့လားပရိတ်ကျိုးချီးတဲ့လက်ကြီးကအိမ်နာတဲ့ဒီပါသွားရောစဉ်းစားပြန်ကာရဝတ္တဥပါဒသတဏှုတိတကတိမြစ်တာကာရဝရှိရမယ့်နေရာမှာကာရဝမရှိတော့ဘူး။နိဝါဒလေးစားမယ့်နေရာမှာလေးစားမှုတွေမရှိတော့ဘူး။ဒါတွေလုပ်ပြနေတာပဲ။ပရိယရဲ့အာနိသင်တွေရွတ်တူပုံမှာလည်းမူတည်တယ်လို့နာယူဥပုံမှာလည်းမူတည်တယ်။မိမိနာယူအပ်သောပရိယရဲ့အနေသိတဲ့ကိုလည်းသိရမယ်။ယုံကြည်ချက်လည်းရှိရမယ်။ရွတ်တူကလည်းသီလလည်းလုံရမယ်။ဟုတ်ကြလား။ပရိယရဲ့အာနိသင်ကိုလည်းချက်ပြည့်စေရမယ်။ဒီလိုစွမ်းအားနေတဲ့ပြည့်စုံလုံလောက်မှလည်းပရိယရဲ့အာနိသင်ကရှိတာဗျ။အခုဘာမှမဟုတ်ဘူးဟမ်ဟုတ်ဘုန်းကြီးကိုအမိခံကျန်တဲ့ကပ္ပယကာရကခြေတလုံးနဲ့ပေါ်ခြေတလုံးနဲ့ပုံပြီးတော့ကြိတ်ချိန်လာတာကိုပရိတ်ကျိုးဆိုတော့ဗျာကလည်းပေးလိုက်လူတွေကလည်းမသိဘူးဓာကြီးတွေကအကုန်လုံးပတ်ဟင်ဖယားပုံတော်ပါတဲ့ပရိသေတွေကိုလက်မှာပတ်ပတ်ပြီးတဲ့အခါကျတော့စတိုင်တစ်ခုထုံးပြီးတော့ဟုံဝင်ဒီဝင်ခမေအိုးနှိုက်လိုက်ဟင်အိုးနှိုက်လိုက်
စေသာကြည့်တော့ဒါတွေကုသိုလ်လူလူနဲ့ဘာတွေဖြစ်နေရလဲအာကုသိုလ်ယောဂီတို့စီးပွားရေးပြည့်ရခြင်းအကြောင်းတရားဒါတွေပဲအန္တရာယ်မကိဘေးမရှိပြည့်ရတာဒါတွေလဲဘုဗုဒ္ဓဘာသာကဖာတာလောဝါတဲ့တော်တော်များတယ်ဟုတ်ကောရဲ့လားဒီဒီဗုဒ္ဓဘာသာဖြေတော့ဘာသာမဟုတ်တဲ့မဟာယာနတွေရဲ့သိဆောင်မှုအောက်မှာပဲမြင့်မြတ်နေကြတယ်ဘဝကိုအားလုံးသဘောပါရဲ့လားအဲ့လိုဒီလိုဒိဋ္ဌိအယူဆွဲတွေရှိနေတဲ့ပုဂ္ဂိုလ်ကိုနိဗ္ဗာန်ရောက်ကြောင်းတရားဖျားနဲ့တွေ့တော့ဓာတ်ရိုက်မနာရဘူးလို့ဆိုပြ။အားလို့သဘောကျရဲ့လား။စဉ်းစားပါ။အဲ့တော့လက်လက်ကလူချင်းပြီးတော့မှကိုယ်ွယ်ပန်းနေကြတဲ့လောကမှာရှိလားရှိသလားယေ။အဲ့ဒါဘိုးတော်ကပဲအုပ်ဖတ်လုပ်ပြီးတော့မှလို့လို့ဘွားတော်ကပဲအုပ်ဖတ်လုပ်ပြီးတော့မှလို့လို့နတ်ကတော်ကပဲအမလေးနတ်နဲ့ကုသောပတ်သက်ပြီးလုပ်ပြီးတော့မှလို့လို့နဲ့အဲ့လိုဖြစ်နေကြတာအမှန်တော့အတ္တဟိအတ္တနောနာတော့ခိနာတော့ပရတိယအတ္တနာဟိသုဒ္ဓံဒိနာနာတလပတိဒုလပံနဲ့တခြားမလားဟိဘေသောကစီဝါယိတက်တေယနဘယတိကိုတော်မြတ်တိကသူများကိုအာမကုပါနဲ့ကိုယ်ကိုယ်ကိုအာကုပါစီဝါယိတက်တေယမာရလေကိုယ်ကိုယ်ကိုအာကုပါတဲ့ကိုယ်ကိုယ်ကိုဆိုတာကကံဉာဏ်ဝရိယပြောပါတယ်တော့ခရိယာအစ္စလာမ်ရဲ့စူပါရေးဖြစ်နေတာလည်းပြန်ကြည့်သူတို့လည်းကာယကံဝစီကံမလောကမပါဘူးလားလက်ခံသိသိနဲ့လက်မခံသိသိအတိတ်ကသူတို့လုတ်သားခဲ့တဲ့ကုသိုလ်ကောင်းမှုတွေမရှိလားရှိသလားဟင်ဒီဘဝမှာသူတို့ပြုလုပ်ခဲ့တဲ့ချက်စိတ်ပလီတွေစုပေါင်းပြီးတော့လူသားတတာတွေမရှိဘူးလားပြီးတဲ့အခါကျတော့သူတို့ဘာသာရေးစီယုံရေးတရားနေနဲ့စားစရာမရှိတဲ့ပုဂ္ဂိုလ်ကိုစားစရာတွေပေးဝတ်စရာမရှိတဲ့ပုဂ္ဂိုလ်ဝတ်စရာတွေပေးစေဝါကုစရာမရှိတဲ့ပုဂ္ဂိုလ်တွေစေဝါကုစာပေးကျောင်းမလင်တဲ့ကလေးတွေကိုကျောင်းနေနေအောင်ဝေချေးတွေထောက်ပံ့ပေးတယ်ဒီတဲ့အခါကျဒီဒီသိဥစ္စာဒီရွှေငွေရတနာဟာဒီဝရီအလုံးဟာသာဝရဘုရားသခင်ကချပေးတာလို့ပြောလိုက်တော့ဘာမှမသိတဲ့ပုဂ္ဂိုလ်တည်းလည်းမယုံလားယုံသလားဟဲ့အတားပါပဲပြောတာသူတို့ရဘာသာရေးသိယုံမှုတမ်းမှန်နေတာပဲဟဲ့လားဘာသာရေးအယူဝါဒမှန်နေတဲ့မှန်နေတဲ့လမ်းကြောင်းသိယုံရဲ့နေရာကတော့မှန်နေတာပဲသက်ရှိလူသားအကျိုးပြုအလုပ်ကိုသူတို့အများဆုံးလုပ်တယ်ဟဲ့လားကြောင်းမနေတဲ့ကလေးတွေကိုကြောင်းနေနိုင်အောင်လုပ်ပေးလိုက်တယ်ဟုတ်လားစားစရာမရှိတဲ့ပုဂ္ဂိုလ်တွေစားစရာရှိတော့အောင်ပြုလုပ်ပေးလိုက်တယ်။ရင်းနှီးမြှုပ်နှံမှုမရှိတဲ့ပုဂ္ဂိုလ်ကိုရင်းနှီးမြှုပ်နှံမှုရအောင်ပြုလုပ်ပေးလိုက်တယ်။ဝတ်စရာမရှိတော့ဝတ်စရာရှိအောင်လေးစရာမရှိတော့လေးစရာရှိအောင်လုပ်ပေးလိုက်တယ်။ပြီးတဲ့အခါကျတော့သူတို့ဘာသာတွေကိုရိုက်သွင်းသွားတယ်။ဟုတ်ကဲ့လား။ဒါဖြင့်သူတို့ရဲ့ဘာသာသိသိမှုလမ်းကြောင်းမှန်တယ်၊သွားမကန့်ကွက်နဲ့။ကိုယ့်ရဲ့ဘာသာတရားအောက်ပြန်လာခြင်းကိုလည်းအဲ့ဒီလိုလုပ်ပေါ့။အလိုမဟုတ်ဘူး။တို့ဗုဒ္ဓဘာသာကတယောက်အောင်ရင်တယောက်ဆုံးမှုသာဖြစ်ပြီ။ဟမ်။သူများအောင်ရင်လည်းဆိုရင်ဝမ်းပြဖို့မူရိတာမပွားနိုင်ဘူး။ကောက်မှရောက်တော့မှာပေါ့အေးညက်နှဘေးကူကဒီလိုလာတာဗျာ။ဟမ်။ကုန်ပြီစီးပြီမကောက်ဘူးမကြောက်ဘူးမကြောက်ကြည့်ပါကြည့်ပါလူပါရောက်မဲ့ကောက်မှ။ကဲလုံးကုန်လုံးကုန်ဟမ်။သူများအောင်ရင်ပြီဆိုလို့ရှိရင်ဒီကောက်အားဒီကောက်ချက်ခိုးတာနေမှာဟောလုံးပြီများဟုတ်။ဖို့ဆွဆွဲဒီဆွဆွဲကို့အချင်းချင်းအောင်မြင်ချုံတုံးလောက်တာဗျာမှတ်တာကခရီးရ၄ယောက်ဆုံးရင်ချက်တစ်ခုဖြစ်ဖို့မလိမ့်ဘူးဗျာဟုတ်လားအစ္စလာမ်၄ယောက်ဆုံးသွားရင်ဗလီကလုံးဖြစ်ဖို့ကဝင်မလိမ့်ဘူးဗျာအခုဗုဒ္ဓဘာသာ၄ယောက်ဆုံးရင်အတိတ်နှက်ဖို့ဝင်မလိမ့်ဘူးဗျာဘလောက်စာရိကတွေညံ့နေတယ်လဲဒါဖရာအဆုံးမတွေရထားလို့တော်တော်တယ်ဖရာကမဆုံးမထားရင်လေဒုရကဓမ္မတွေဗုဒ္ဓဘာသာမဟုတ်တော့တတ်ရတတ်ကုန်မှာမလို့တလတ်တက်ကြတာပဲဖြစ်ပြီ။ပြန်ကြည့်ပါဗျာ။ဒါမှလည်းပေါ့ပြက်ပြက်ဘာသာတရားပေါ်မှာနေခဲ့တဲ့အတွက်ဘာသာရေးကြောက်မေးရင်ဘာကိုသိတော့။ဒီလိုလူတွေလောကမှာအများကြီးထူးထပ်တယ်မရှိလားရှိသလားယေ။ဖာကန်ကတရားဓမ္မတွေလွတ်သိတည်း။ဟင်။စဉ်းစားလား။ဒီအိတ်တမစ္စရိယတွေလည်းအဲ့ဒါဘုန်းကြီးကြောင့်တရားနဲ့တရားတိုးပြီးဆိုရင်အိတ်တများရတဲ့မစ္စရိယများတဲ့ခိုကကံကွက်ချင်ရတဲ့ဒီကကံကွက်ချင်ရတဲ့အဲ့တော့တိုးတက်လာတဲ့အကြောင်းနေရာလည်းပဲဟာငါကြောက်ရပြီးရောဆိုတဲ့ပုံစံမျိုးမဟုတ်ပဲနဲ့တကယ်ကိုရက်ချူရွာချူသာသနာအချူဘာသာအချူကိုယ့်ရဲ့ဒီစီဒီမှာတရားကမာတွေကတားမြဲသမုဒ္ဒရာနှလုံးသားထဲမှာဘာသာရင်းကျက်မှုအမွေအနဲ့ထာဝရရင်းကြီးကြောင့်ဓမ္မလမ်းကြောင်းတွေကိုပေးနိုင်ဖို့အတွက်ငါဤတိုက်တိုင်ကိုတီထောင်တာပါလားဆိုတဲ့ရည်ရွယ်ချက်မှန်မှန်နဲ့တီထောင်သားဖို့တော့မလိုလားလိုသလားဟဲ့မိတော်ဖြစ်ရဆရာကောင်းတရားတဲ့ကြောင်းရှိတည်တယ်အစားချောင်အနေချောင်မှုအလူခံကောင်းအောင်လို့သင်္ကန်းဝတ်တယ်ဆိုရင်တော့အဲ့ဒါလာဘသဘောပြတာပဲဟုတ်လားဒီလိုပေါ့ပြက်တဲ့ဗုဒ္ဓဘာသာညာဒီလေးသာသနာကလော်ရင်နဲ့လော်ရင်ဘာဖြစ်မှာလဲနေရတာပဲဟုတ်ကြလား
lá lá mà lô chứ, cháu lô nhau lô, cháu lô nhau lô thì thích là đó, đó là mà đi má này vậy lấy, nhà lô sống mình rồi mà biểu vậy đó, à cố quên má ra lấy mà biểu đâu, phải luôn mà biểu này, biểu gì mà chạy mà tôi lô, cái, biểu gì mà chạy mà tôi lô thì đấy là đó, hay à bây giờ tôi hay xử lý thế này, mà bảo là bà là gì, phụ nữ là mà nên này bu, phụ nữ là mà nên này bu, hả? Lưu đến mai ấy, hôm nay giờ ông tiền bị bốc, đi xa đi thế là, đi thì ai đấy, anh chúng ta là đi, lưu đến mai là tiền bốc, mà đi luôn mai này ra ra có, hôm nay giờ ông phải làm lại, đi nhà mà, cái lý thì giờ cả, mà đi luôn, lấy về tao qua cái lý của nó cả, tôi cái nhà tao cũng đã nhà, không có việc làm, làm luôn làm ra lại nhiều mai đấy, à, tất cả đấy, người ta đi khổ lại nhiều mai đấy, tất cả cái bát đấy là dùng nhiều mai, cái lý đó là chuyện nhiều làm đấy, ta cái lý đó bảo bảo. À nga đà đi bài đâu mà đòi đi cũng đi bao nhiêu ngã tì mà bài lá lụt tì lên tì ra mà tì rồi cái này là nhiều tì đây là lúc gì cả này ở đi cái này chính là nhà nhiều nhà mì đi ở bên này hồ rồi giờ ở là cái này là tì rồi mà về sau đó mà lúc gì à tì đây cả giờ cái này của tên chú à lần mà này lần này của con áo cái này nhẹ bây giờ xa là cái này lần này có cái đó mà ở tên số này là chúng ta chúng ta thôi cái này là tôi đã chen luôn mà nhiều đã là rồi, cái tên xuất là tôi lắc khăn là, anh làm cái này xong này chen, lấy đẹp chú, mà bị cái là xe, cái này xuống này, ô ngã tên mà tôi luôn xuống thùng như là mà làm cái này xuống tít là, mà tít đó chú lấy chú dạy lấy dạy cái này cái xe lấy xe, xe giống như cái này, anh làm cái này cái này, nó cái này này, mấy bài này nó sẽ chuẩn được, tôi thi được cái này à, à bao quá rồi. Bao giờ là tôi đi thuê là, ô, cái nào vậy đấy, tôi chạy lên mà chạy xả hú, nó khăn là tôi thuê đấy, cái vali, ngà mà thông bế đó vào một chỗ đó, thì tại nhà nó lại nhỉ, thì cái lên nhiều ra đấy, ta đồ ta ra ô giam tên, phải thêm một mà thì cái lên bảo thế mà, thì cái lên bảo thế mà đâu, cái này nó lại nhỉ, thì như vậy này, thì như gì à, thì cái lên của mình thì cái tên nào biết đã, chỉ để nó cho nó giàu mà nó, cái, mà chạy, mình mà đi luôn. Cái này là mất đi lỗ thu này là mất đi lỗ xe này là mất đi lấy được gặp cái nào thu là xe nào cũng mình mới khôn lên đấy, mình khôn lên đấy. Mình à cái này bao lỗ quy thuật đã được sai, mình tự mà theo sai, quy thuật đã cái này này đổ đi đấy, hiểu không? À tiếp bao bây giờ mà thu là thu cái này, ta mới vào mới đã sai, phải không? Lưu chi à mới đã sai, đi đâu nhỉ? Giờ bây giờ mất đi lỗ cố về mang ra đấy. Thế thì nó đi chết đi xuống đấy. Tì la bạch đà phà ra mạ tà thế thì nè tên ra đấy. Thế ổ nạ ổ nì. Ê cái ra nây mạ nà thế thì nè tên thà đế bố bố ảo bố mê ngọc bố bố biểu bố bố sọ. Thì ý dấu đề ra là ế ngạ phải áo thì mà sâu nì ạ. Sưu ra sưu ra hề. Bố bố ảo bố mê ngọc bố mê tên ra đà gà ế cái ra nây mạ nà thế thì. Hồ đạo thì trong ông linh mới biểu thị là anh ta áp giả ra nên ta ra cả tỷ lệ bá đạo paramata thế thì thế thì nên nhớ bề ga là cái là mấy à cháu bề là a hệ tu ca thế thì cả là ra bề ga là cái này a hệ tu ca thế thì cô này là yêu cái này là cái nhà vua của bề không biết nó ai thì thế thì cả là ra cái đó thì thế thì để ra thế nhé mình đã biểu cái gì ai tu ca thế thì Akriya Devi, Nadika Devi, Tilabada Paramata Devi, Ekara Nemana Devi. Thì Devi này là tê toán lên xuyên, ở chỗ phê ẩn lùm này cháu phê mà cao là cao là ấy. Cao này. Mà nè cả đồng yoga này, hả đi thì hả đi, cái này ta ngạc thì mình là nhìn ngàn mạng ngàn nhạc này. Mà nè cả ở cháu chú mình nhìn như lúc tê á, mình nà là yá thế. Tu đó gọi này thì phải đặt mà nhạc như ba này lúc. Hả đi phải đặt là tí ảo, thật cho bà mẹ. Mà nè cả nó có thể lên lên, ai phải hình xa đó. Này ta sẽ vào lúc chết vào đây, nó để cho nó đọc ủa mà thì cái này mì bà cổ xóa gà lúc tên xa nhà bìa cắn này tên là xuất ra bà cổ hoặc là nó tên vào đây mì bà cổ xóa gà lúc tên yên xa là ở vui dì chà mà là hình ở vui dì chà vào lúc cái này tên là ở vui dì chà mà nó bìa khá bà biết thế sôi yên ở đây tên xa nhà bìa cắn thay bì lọc tên là bố cổ ở vui dì chà là bố cổ gì cái này vui gì chia đấy, mình nói rằng các bạn biết cái suy nghĩ rất toàn, nó rằng này ấy khai ra chẳng có gì đâu, có biết không? Đã, mình bảo cô so cái này tạm biệt tiền,
ကျွန်တော်ခံစားရတယ်ဟုတ်လားခဏစ်သေးတယ်အဝေးသေးချရတယ်မနေ့ပြန်မှာကဘာပြက်တယ်ဟုတ်ပြီနော်ကဘာဟောင်းတွေပြက်ပြီဆိုရင်သူတည်လွတ်မြောက်သွားပြီရရခံစားအကြောင်းမရှိတော့ဒါမနေ့ကဥပမာပြခဲ့ပါတယ်လူတတ်တယ်လူတတ်တဲ့အကြောင်းမလို့ဖမ်းတယ်မိတယ်ဖမ်းတယ်မိတယ်ကြားကြတော့ကျိုးမိတ်တော့လကောင်းနှစ်ကြီးတော့လကောင်းခုမကြောက်လားကြားမလားကဲဆိုကြပါစို့ဗျာနှစ်ကြီးကြားသွားပြီကနေ့ကျိုးမိတ်ကြတယ်နှစ်ကြီးကြတယ်ဆိုကြပါစို့ကနေ့ထောင်ကြပါပြီမနေ့ပြန်မှာနိုင်ငံတော်ရဲ့ထူးခြားသောရက်နဲ့သွားတိုက်ဆိုင်လို့လူငယ်ချမ်းသာခွင့်ပေးတယ်ဆိုဒီပုံကိုယ်မလွတ်ဘူးလားလွတ်သွားလားဟဲ့လွတ်သွားတယ်နှိမ့်ရော့တော့လောက်လွတ်မြောက်ချင်းတော့လောက်တော့ခုမရောလားရလားအဲ့ဒါကဥပမာပေးတာဒါဥပမာပေးတာနော်ဒီတိုင်းပဲကနေ့မိဘကိုစော်ကားတယ်ပေးတယ်အဝေးသိချတယ်မနေ့ပြန်ကဘာပြက်တယ်ဆိုရင်နောက်ကငရဲခံစားအကြောင်းရှိသေးလားလွတ်သွားပြီမှတ်လားနော်အခုနတ်အုံတန်းလန်ဓာအုံတန်းလန်ဘိုးတော်ဘွားတော်ကွာရဲ့ဥတိကွာလက်ချမိစိုက်မပါဟာရိကရရှနာဘိုးတော်မဟိန္ဒရာ38မင်းအဲ့လိုဖရာတရားသံဃာယတနာမြတ်သုံးပါးမှာတပါအဲ့လိုကိုယ်ပဲမှားတဲ့ဣတရနေမနာဒိဋ္ဌိသီလပရပရမတာဒိဋ္ဌိအဟိတုကဒိဋ္ဌိဆိုတဲ့နိယကမိစ္ဆာဒိဋ္ဌိ၃ပါးနဲ့သိအဝိသိသူလည်းပဲကြားမှာလဲအဝိသိအဝိသိကြားပြီနော်နာဥဒ္ဒောသလနဲ့သိအဝိသိကြားခဏသိလို့အဝိသိကြားတယ်မနေ့ပြန်ကဘာပြက်ပြီဟုတ်ပြီနော်ကဘာပြက်ပြီဆိုကဘာဟောင်းပြက်ရဲ့ကဘာအစ်စ်ဆိုတာမလောင်းလားလာမလားအဲ့ဒီကြတော့ဒိဋ္ဌိနဲ့သိတဲ့ပုဂ္ဂိုလ်ကကဘာဟောက်ပြက်ပြီမဲ့ကဘာတစ်မှာရွှေ့ပြီးတော့ခံလွတ်ရမရှိဘူးနိယတမိစ္ဆာဒိဋ္ဌိနိယတမြဲတော်မိစ္ဆာမှားသည်ဒိဋ္ဌိအယုဆရာကောင်းသမားကောင်းနဲ့မတွေ့ရင်အမြဲတမ်းမှားတဲ့အယုပဲတချို့အဖိုးကြီးတွေအဖွားကြီးတွေသေတာသွားရအိမ်မှာဓာအုပ်တန်လားနတ်အုပ်တန်လားနဲ့သေရတယ်ကိုယ့်အဖိုးအဖွားကြီးပြန်ကြည့်ဘာတန်လန်းနဲ့သေကုန်တာလဲဒိဋ္ဌိတန်လန်းနဲ့သေတာဘာတန်လန်းနဲ့သေတာလဲခြေတလောက်သုံးတော့မဖြစ်ဘူးဘောကြလားမင်းညာဖွညာလဲမရဘူးအပယ်လေးပါးကလည်းမလွတ်နိုင်ဘူးဘောကြလားကဘာဆွေခံရတဲ့ဒိဋ္ဌိကနိယတမိစ္ဆာဒိဋ္ဌိဒါကြောင့်မလို့ယောဂလူကြိုက်ကြိုက်မကြိုက်ကြိုက်ယောဂလူကမသိလို့မျိုးထားတဲ့အပင်ကိုဩအပယ်လေးပုံငရဲ့ရွှေခံငရဲ့မှာအမြဲခံရတဲ့ဒုက္ခတဲ့စာရင်ငါမကြည်ညိုတာတော်သေးတယ်။ဘုန်းကြီးကမကြည်ညိုလို့မကတော့ရင်ကုသိုလ်မရရုံပဲရှိမယ်။အပယ်မကြောက်ဘူးပြ။ငရဲ့မကြောက်ဘူးပြ။သဘောကျရဲ့လား။ဘုန်းကြီးကပြက်ပြက်သားသားပြောလို့မကြည်ညိုရင်ကုသိုလ်မရရုံပဲရှိမယ်။အပယ်မကြောက်ဘူးပြ။သဘောကျရဲ့လား။ဒီဓာဥတ္တလနဥတ္တလအကုတ်ွယ်မှာနိယတမိစ္ဆာဒိဋ္ဌိနဲ့သိရင်ဘယ်ကြမှာတော့ငရဲကြမှာဘယ်ကြမှာတော့ငရဲကြတာတော့မှကဘာဟောင်းပြက်ရင်ကဘာတက်မှာရွှေ့ခံရတယ်ဆိုတော့နိယတမြဲတယ်ဘယ်မှာမြဲတာလဲငရဲမှာမြဲတာလဲလွတ်ရမရှိရကြောက်စရာမကောင်းလားကောင်းမလားဒါကြောင့်မလို့ယောဂီလို့ရမကြည်အပယ်လေးပါကြသွားမှာတယ်။ဆိုင်တော့မကြည်ညိုတာတော်သေးတယ်ဆိုပြီးတကလာ။ကြိုက်ကြိုက်မကြိုက်ကြိုက်ဟောနေတာဗျာ။မကြိုက်မှန်းလည်းဘုံကြီးကြည့်ပါလေ။ဒါတွေဟောရင်မကြိုက်ဘူးဆိုတာကြည့်တယ်။ကြည့်လဲဟောရမှာပဲ။သိကြရဲ့လား။အလုံးပြန်တဲ့ရှင်ကိုရှိရလားဟေး။အဲဘုံကြီးကမကြည်ညိုလို့ကတော့ကုသိုလ်မရရင်ပဲ။ဟုတ်လား။ယောဂီတို့မကြည်ညိုလဲသုတ္တနာ၊ကြည်ညိုလဲသုတ္တနာ။ဖာကကမကြည်ညိုမကြည်တာပေါ့ဟောမှာ။မြကြီးနာကမကြည်ညိုကိုမောကုတ်ကိုပြန်ဟောမှာပေါ့မောကုတ်ကမောကုတ်တကမကြည်ညိုတော့မကြည်ညိုသမကတ်နဲ့မကတ်ချင်းနဲ့ဖျားပေးတာနဲ့တပည့်ဆိုတော့ကိုယ်ဆုံးလည်းကြွားမှာမှန်တာကိုတော့ပြောရမှာပဲသဘောကျရဲ့လားလူတွေမသိလို့မှားနေတာကိုမပြောရင်ကရုဏာအစ်မဟုတ်ဘူးညဓမ္မတန်အစ်လို့ပြောလို့မရဘူးအရှိယနာရှိတာအနန္တသစ္စာလားအနန္တတ္တဝါတို့ဖွာတိတလေသာပြောတော့မေတ္တာပို့မယ်လူတွေအယူမှားတာကြတော့လက်ပိုက်ကြည့်နေတယ်ဆိုတော့ဒါမေတ္တာအစမဖြစ်နိုင်တော့ဘူး။ဘောကြရလား။အေးအခွင့်ဒုက္ခလူသားကဘဝနဲ့တော့ဘုန်းကြီးတို့ရက်တည်းမနေရသေးနဲ့။လူတွေမှားရင်ပြင်မရသေး။ပြင်ဖို့လဲတင်ထားတာပါ။အားလို့ကြရလား။
他叫朱世亚的话觉得妈妈妈妈这样的留着没妈就游戏打没有的。朱世亚的话多了他朋友们多了呜呜。他叫我们都没妈那个妈提了我的当然我现在啊悠悠悠悠当然用你的现在我现在的你家去你修了修的啦嘿。他的那个朋友家里的老话了没有你们要教大家我干过他的都要来这里来。他叫有比如谁干嘛教大家我背的爱就干这里。爱的这里干的我也来的。提拉巴达巴拉玛达这里那得过过过。爱的人你们那这里不了的过过过。会啦他这个过过过的没事接这里面干了把人来了。接着了你们要教大家好。也没来他都干干过你来了这里干干过。他叫你说你看你们要将他要好比把他路标明白那没那个你们要将他要没好难过把我把你们好嘛的干我把你们好嘛把我把你们好嘛的嘞把看你都把嘞这里看你都啊过来有个路干我把你们好嘛把都叫哪哪标你来了这里也叫有比如你看你看没个人没个路呗有个人嘛找他们今天要在巴黎牛这里修来修得来找他们就说把他们内板进来一模个把毛的内有再有欧的叫我多的叫的呢天天没来也不来这就我们撇不能先生那巴黎的这个人低个三有摔个臭了要给我加加那那接触下来没办法第二单标位啊什么的嘛开眼嘛的来来把我内眼第三错路啊金牛干再干这个第三错路啊金牛干好眼嘛的啊面板要好眼嘛的说那个帮你标位明显要给我金牛的这些没金牛的这些帮你啊金牛干好你了啊面板要好你了他讲都你金牛昂你不要开眼的各个个金牛昂你不要的那么开眼的他都怎么讲的人家讲的朋友找到别的他标的他要给他们三男龙龙我讲的朋友没金牛的在被雷锋下到嘛我也不可怕谁看他们的在于朋友没金牛的他到底的是不是吗真没比好你的他找我们家有什么好你的人嘛多少人啊这老弟好背的人说那个严重人间飞在哪里啊电视的是吧但家人的地方的家啊这多少人啊大家有个人哎妈记得家欧那欧家欧你不能留下不能第三那么压力第三那么压力哎妈记得家欧那欧家欧你不能留下不能欧弟乌鲁朝的马的欧弟的乌鲁的摇到没听见朋友的印第安人在这么抓好大家过来比较摩的朝的马的印第安人的马人在朝的马包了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 欧弟的人瞄了来讲大气力马抓的大家过来太难了太难我跟你们看大气力马抓的大家过来啊大家的大气力的人马掐了来敲了来欧弟弟波罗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 的阿姑来呗阿姑朋友你们好的吧你今天嘛好的来你们干嘛你敲的嘛阿姑来多起来波罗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 的欧弟弟的你啊该阿姑他干嘛好吧你啊欧弟包也包嘛包也如包打的嘛大气好打的呀这就啊本来我好好就这么问了你就来就来了大家没有理但那里但那的压抑飘落的靠靠走靠落在前来没理马东啊没走给你叫叫个飘穿梭本来我好好这就那么来了那么跑还有我的不听啊干嘛我听啊你就来就来就来了啊那大家大家一定要去把那这样抓那这样来的大家都没有这样拿开这样就开
没法改这个就爱请我家里的三毛五啊。没得不能再毛五走。我讲对。我把我们没得哪里的哪那么哪呢都不能爱习惯了这帮抓的。我把我没得哪里的哪这个在哪里没哪开那么开你毛五啊。这个在哪里哪地下的这压力哪里一票带路压门所以你没有哪一票带来的带几把哪里刮起他们。在地方来的巴雷罗阿古勒风你看在哪里在哪里呀有叫那些空空走空能带钱啦没来马都拿买就给我一叫叫叫叫叫叫风你看这个他也叫了带路呢要给他们弄哪里吗但妈这地也有满地给你的没啥这地也非得安托门所以风你看带来三年马的好呀大妈妈不要了没了不我们的这个人不能够救助他的老板哎干那我们的教的路把地上买了把地上买了哎干那地上就把刚刚用的刮住了用的嘛去呀我在这样我就这个报答你现在哎呦妈的了叫大家搞哪个信用不来的他叫父亲弟弟给我拿拿表你一下了吧别多加一下但是弟弟给我今年的跨比妈的人输在维巴的哪里阿基的维巴的哪里阿基的维巴的哪个他的每年我接触的妈的每年我接触的妈每年我接触的妈的弟弟兄弟一下我被干的就把我好不好呀在哪一个出了好的感觉那一出了嘛可是风景不能再闹下来呢现在一出过三门内闹下嘛来风景不要再好呀啊我走了这段现在你们听见到说俺们那讲到的好景啊再告诉你下面这里有心里的不过人不要他哪个要叫咱也好的啦好来了不在俺们出嘛来哪个要你们啦大家们就哦你这里哎呦嘛爸爸睡着了你说别个干不得牛好嘛来了来了干不得牛的嘞干逼人来逼我嘛逼到来再打我们那边为啥干不得牛来来牛干来牛干把你来没人爹啊皮干妈来这个来来干啊皮干啊皮到啊就给没就把来牛啊皮干啊皮到啊就给没啊皮干是啊下啦不都来干的培养得啦教授的大学的什么那个慢着点都得把干来啊皮干把干来啊皮干是啊下啦不都干来要给你朋友这个孤独的楼啦楼给啦楼给啦对孤独的楼给啦这个地楼给啦没地位楼给啦没地啦地楼给啦啊我也在这里啊好啊我也在这里啊先看然后的孤独的楼啦楼给啦在孤独的就被下来的我看他们的巴的我看他们的教练啦教练啦进来把我把这打来他都干这个钱拿出来这样就来他都要要来叫的要叫啦别干啊啊就别来干嘞啊皮干好别干啊啊就别来干嘞啊皮干说那个有给的人啊皮干说那个大姐你怎么样的学教你到学不要去的他要得教到说那点班干三门干嘛我在那孤独里的啊清宫里的地别干阿公里的嘞啊皮干阿公里的把干阿公里的嘞但啊皮干阿公里的这咋地不要这么功夫地都这咋地要拿下高门不地看他年要五百多年都要高门不地他要在那教授们大学们他们那他们说了在那帮他们我告诉他我告诉他都没不理性没打过门谁也在那边拉回乌布在那边拉回地拉去门咱老哥领着的别等着修来修得来嘿我们的意思说话表示弟弟呀把那弟弟呀留弟弟呢他那都必要弟弟到底怎么着过非常是必要弟弟弟老哥们修来修得来嘿这样叫他那都必要弟弟到底怎么着过非常是
这个年那个年的没单单没单单的一来嫁到了八难出头。八难出头。这个年那个年的一来嫁到了里这个里面那个里面奥德八难必要必要必要不要了奥德拉黑。还不来这里大难楼必来扫地怎么着花再高兴如此这个八难出出现在难出这样子啊，过春节咱爸咱妈给我管的过，对了也啦，没地方碰他啦，不就容易。春节那咱春六七那里都阿哥家的阿哥你那个，听讲啦，他就啊，秋干我阿哥六个边那那边，这咱们这边孤独没，阿衰气咱就这样啦，就这样啦。嘿，啥这啥嘞嘿？他讲这咱们这边孤独啊，干那表演把干嘞。阿修干八干嘞八干嘞不就非要得教导老鬼们这次啊这楼嘛没地点不会老干嘛没修来修得来这次啊没地方干过他那个阿威子啊楼起来的楼比那个听看阿威子啊不是呀阿修的呀啦阿修的呀啦哎阿说起来把这次啊来嘿我们怎么的呀这次啊全哪张哪谁也张哪快点阿修干我阿哭给的对这个的把这啥呀该楼干这啥看哪边的八楼中间呀啦孤单呀啦啦都个地啦都个地啦嘿爷爷叫都个地啦都个地啦都个地看哪呀你啦的阿没干呀就比啦阿修干呀就比啦阿修干是啦阿孤独啦孤独啦嘿孤独啦高难楼高就不飞啦飞的啦高的所谓的欧娜的路也啦欧亚娜亚的亚拉千娜的亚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 阿修干阿古人修到阿修么？不要啦，不要啦！干嘛得地无分得地？干嘛阿修干的得地得的话的有多？都给你看那个无分得地，拉住阿修么？不要啦，不要啦！别了阿古么？欧进来，么南进来，么地进来，巴德萨嘞，都看得啥？巴德萨嘞，你妈都干啥？谁也求阿门，别干阿古个路嘞。咱们这个人培养的教授这孤单班孤独的人成功的哈别干阿哥的大楼。但是这是咱们这个阿修干哈把这啥了嘿怎么的呀前哪张啦生涯张啦阿修贝罗把这啥了前哪就啦生涯就啦但是阿修干得得的阿哥的阿姆哥的。爷爷的阿修干在这里阿哥的阿姆哥的没楼没路飘达了阿姆哥的没路飘达了楼吧孤独的楼吧培养的吧教授吧大师路吧德明那大吧孙浩的吧班卡吧地拉油吧德明那波吧没打不吧不理解吧多加一下多多阿罗不孤老的路没是不是把这啥压麻木的压着的啦没压着也阿姆姑娘是不是孤独的楼法阿姑也没好地方拉出来我送下吧是不是多下的啦啊给你弟弟阿姨娘没拿不也阿姆姑娘阿姑阿姑妈为阿姑也把别人压麻来都看是不是他说修道干阿修阿修过陪着阿没干啊没到阿修过陪着阿没干啊下来阿古就来阿古就干阿修陪人了都个地看到个那八楼妈妈八德萨来都个阿德萨孤独干阿修陪着来八德萨都个阿德阿修干啊阿修陪着来都个阿德阿没干啊阿修陪着来都个阿德这啥子不读了培养的个教的个别的这是俺们地大个阿威子培养的教授的个听看阿威子不是呀听看把这是不完了怎么的呀高明
jabo takho, aku tu lalu ni jabo takho kan ni deh, lalu ni deh apa punya deh, tengkar lalu ni deh, tetapi lalu kalau mati kalau dah lah, mati dah kan, kosong takkan luya ni dah kan, tengkar, acu dia lah, acu dia lah, patut tak? Yang dia mem, tetapi dia pelajar kan, acu ni kan, patut tak buat? Tetapi dia jabo takho, patut tak buat? เสร็จสามมาจะเราไม่ดูแลเลยมาถ้าเสร็จสามมาดูว่าเราพยายามกันเจ้าหน้าที่จะโบ้ตะโคเนี่ยดูดูเว้ยเชื่อไหมล่ะอ๋องานดูแลดูแลเลยเจ้าหน้าที่ต่อเลยพยายามแล้วเดี๋ยวจะโบ้ตะโคเนี่ยไงนะนาเรกว่าหรือยังเยอะจริงเลยล่ะเปียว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 เลยจะรู้ข้อท่านอ่ะเป็นยังไงมันนามอ่ะมันเอาล่ะถ้าเป็นยังไงมันนามอ่ะนาลี ฮ่านาดีจะรู้ข้อท่านรู้มันน่ารักผู้เดียวพอนี้ก็เส้นนาไก่นามเขาผู้เสร็จสามมันติดมือเส้นนาไก่นะกี่ลิพยายามจะกัดจ้องจะกัดเลยไหมกู้ตัวตากู้ตัวเนี่ยอากู้ตัวไปกวยแล้วเนี่ยเสร็จสามมันติดอะไรจะมาดูแลตัวตาใช่เสร็จสามมันติดอะไรยันลูกจะมันเนี่ยจูลาจ้องนะถ้าเสร็จสามกว่าแล้วถ้าตัวมันยันจะกัดเช่นนาจ้องนะเสียจ้องนะ ก็จะโบ้ตะโคนรู้ตัวเลยไหมเสียจ้าพยายามกันจะเอาตัวเลยเสียจ้ากู้ตัวเนี่ยอาคุตัวไปกวนเลยเฮ้ยนะกู้ตัวกันจะไปเราพยายามกันจะเอาตัวกันนั่นนั่นขันดาเฮ้ยนะปาเตสานเลยจะโบ้ตะโคอาคุตัวกันจะไปเลยตัวแม่กันแม่ตัวจะไปกูไปรอไปรีบอ่ะขันดาปาเตสานเลยเตสานจะมาดูละจะไปเลยเตสานจะเนี่ยดูดูไปเฮ้ยนะ แล้วแค่ตรงนั้นที่สารสมุทรยาที่สารเนี่ยดูดูไปถ้าเจ้ามันที่สารเนี่ยที่ไรก็พยายามกันเจ้าหน้าที่เนี่ยจะโบ้ตะโคนเนี่ยดูดูไปกู้ตัวเนี่ยอาบุตัวไปกวนเลยเขาก็เห็นละมันเนี่ยหนาวละเนี่ยหนาวละเฮ้ยถ้าเจ้าอเมริกาก็อาบุลุที่มันเด็กถ้าเรื่องเอ็มมาตายตมีสีไว้เนี่ยเชิงโกมันเนี่ยเอ็มมาตายตมีสีไว้เนี่ยเชิงโกมันละเบิกการเนี่ยเชิงโกน่าเลย อเมริกันก็รักกูดูแลอากูดูแลเองเชื่อไหมล่ะตัวใจล่ะถ้าเจ้ามาดูอพยูกันอะไรอากูเดี๋ยวมาโกเดอเมริกันก็อากูเดี๋ยวอามาโกเดปาเตต้ามาดูเชื่อไหมล่ะทั้งนี้กูดูกูมีอะไรลูกอากูดูดูวิจารณ์ชาวมาตัวนั้นอามาโกเดี๋ยวมุสลิมกูทุกคนปะปะเชื่อว่าเชื่อแล้ว แต่อภิวกันอเมริกันนั่นหมายถึงอะไรเนาะอภิวอเมย์ยอดเลยกันจะหมายถึงอภิวอเมย์ยอดเลยกันไอ้อภิวอเมย์ยอดบ่งเนี่ยอภิวเปย์บ่งอภิวอเมย์ไม่ยอดเลยกันเชื่อบ่งเนี่ยอภิวอเมย์ไม่ยอดเลยกันเยอะอภิวเปย์บ่งกูรอมันเนี่ยพี่อามาสนาจารุเก็ตกันนี่เนาะนายสิตัวเจ้าตัวพี่อา